အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ပန်းစိုးရမ်းမီဒီယာကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကိုမပြောမိပါပြီးခဲ့တဲ့လကကမ္ဘာသတင်းတွေထဲမှာအတော်လေးစိတ်ဝင်စားတဲ့နှစ်နိုင်ငံကြားမှာအစိုးရဘက်ကရောအဲ့ဒီနှစ်နိုင်ငံကအချို့ပြည်သူတွေကြားမှာပါအပြန်အလှန်ဆွဆွဲပြစ်ဒဏ်တွေဆန္ဒပြတာတွေဖြစ်ပေါ်ခဲ့တဲ့တဲ့ထင်းမှာဆိုတော့အဲ့ဒီနှစ်နိုင်ငံကဘယ်နိုင်ငံတွေကပါလဲဆိုတော့ပြောရရင်အဲ့ဒီနှစ်နိုင်ငံကကနေဒါနဲ့အိန္ဒိယနိုင်ငံပဲဖြစ်ပါအဲ့ဒီလိုအိန္ဒိယနဲ့ကနေဒါနှစ်နိုင်ငံကြားမှာဆွဆွဲပြစ်ဒဏ်မှုတွေစဖြစ်တာကတော့ပြီးခဲ့တဲ့ဇွန်လ18ရက်နေ့ကကနေဒါနိုင်ငံကဗြိတိရှ်ကိုလံဘီယာပြည်နယ်မှာရှိတဲ့စစ်ဖျားကျောင်းတစ်ခုရဲ့အပြင်ဘက်မှာလွတ်လပ်တဲ့စစ်တပ်ရဲ့မွေးရည်မြေအတွက်စစ်တပ်ရဲ့နိုင်ငံတော်တည်အတွက်စီယုံလှုံ့ဆော်တဲ့သူလည်းဖြစ်ကနေဒါနိုင်ငံသားစစ်ကောင်းဆောင်တဦးလည်းဖြစ်တဲ့ဟာဒီဆင်းနေဂျောဆိုတဲ့ပုဂ္ဂိုလ်တနက်နေ့ပြစ်သက်ခံခဲ့ရနေစပါတယ်ဒီလိုကနေဒါနိုင်ငံသားစစ်ကောင်းဆောင်တဦးအသက်ခံခဲ့ရတဲ့ပတ်သက်လို့အိန္ဒိယအစိုးရကပါဝင်ပတ်သက်နေတယ်လို့ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒူးကကနေဒါမြေပေါ်မှာကနေဒါနိုင်ငံသားတဦးတပ်ဖြတ်ခံရတဲ့ကိစ္စမှာနိုင်ငံသားအစိုးရကပါဝင်ပတ်သက်နေတာဟာကျွန်တော်တို့နိုင်ငံရဲ့အချုပ်အခြာအာဏာကိုချိုးဖောက်တာဖြစ်ပြီးလက်ခံနိုင်စရာမရှိဘူးလို့လွှတ်တော်မှာဝန်ကြီးချုပ်ထရူဒူးကအိန္ဒိယကိုဆွဆွဲပြစ်တင်ခဲ့ပါဒီအသက်ခံရမှုနဲ့ပတ်သက်လို့ကနေဒါနဲ့အိန္ဒိယနိုင်ငံကြားတင်းမာမှုတွေမြင့်တက်ခဲ့ပြီးတော့နှစ်နိုင်ငံကြားအတန်တမန်တွေအပြန်အလှန်နှင်ထုတ်မှုတွေဖြစ်ခဲ့တဲ့အထိနှစ်နိုင်ငံကြားမှာဆက်ဆံရေးတင်းမာသွားခဲ့ရပါတယ်ကနေဒါမှာလည်းကနေဒါနိုင်ငံသားစစ်ဘာသာဝင်တွေကအိန္ဒိယအစိုးရကိုဒီတက်ဖြတ်မှုအတွက်တာဝန်ရှိတယ်လို့ဆိုပြီးတော့မှကန့်ကွက်ဆန္ဒပြမှုတွေနိုင်ငံအနှံ့ပြားမှာဖြစ်ပေါ်ခဲ့ပါတယ်။အိန္ဒိယဘက်ကလည်းနေဂျာကအကြမ်းဖက်သမားဖြစ်ပြီးတော့ကနေဒါဟာခါလီစတန်ဆိုလိုလားတဲ့အစိုးရသမားတွေခိုလမြာတိုင်းပြည်ဖြစ်တယ်လို့ပြန်ပြီးတော့မှဆွဆွဲခဲ့ပါတယ်။ဒီမှာဆွဆွဲခံရတဲ့မူလအကြောင်းအရာတော့ပေါ်လာပါပြီ။အဲ့ဒါကခါလီစတန်ပါပဲ။ကနေဒါကိုအိန္ဒိယဆွဆွဲခဲ့တဲ့ခါလီစတန်ဆိုတာပါပါလေ။ဒီခါလီစတန်လှုပ်ရှားမှုကိုအကြမ်းဖက်လှုပ်ရှားမှုလို့ဘာကြောင့်ဆိုရပါသလဲကနေဒါမှာကောကနေဒါနိုင်ငံသားစစ်ဘာသာဝင်အုပ်စုတွေကဘာကြောင့်ဒီခါလီစတန် movement ကိုထောက်ခံရပါသလဲဆိုတာကိုဒီဗီဒီယိုမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ခါလီစတန်ဆိုတဲ့နာမည်ကပါပါလေဆိုတော့ခါလီစတန်ဆိုတာကတော့ပန်ဂျပီစကားအရတန်ရှင်းသောဒါမှမဟုတ်လွတ်လပ်သောမြေလို့အဓိပ္ပာယ်ရပါတယ်ဆိုတော့ချုပ်ပြောရရင်ခါလီစတန်ကလွတ်လပ်သောမြေလို့ဒါရဲ့အဓိပ္ပာယ်ခောက်ရင်လည်းမမှားပါဘူးခင်ဗျာအိန္ဒိယပြည်မြောက်ပိုင်းမှာနေထိုင်ကြတဲ့ပန်ဂျပီလူမျိုးစစ်ဘာသာဝင်တွေဟာအိန္ဒိယနေခွဲထွက်ပြီးတော့စစ်နိုင်ငံကိုတည်ထောင်လို့ကြပါတယ်ပန်ဂျပီနယ်ရဲမှာအခြေစိုက်ကြလို့သူတို့ကိုပန်ဂျပီလို့ခေါ်တာလည်းဖြစ်ပါတယ်စစ်နိုင်ငံတော်တည်ထောင်ရေးအတွက်ရေရဲလှုပ်ရှားမှုကိုခါလီစတန်မူမန်လို့ခေါ်တာပဲဖြစ်ပါတယ်။ဒီစစ်အမျိုးသားနိုင်ငံစိတ်ကူးကိုဗြိတိရှ်အုပ်ချုပ်ခဲ့စဉ်1930ပြည့်နှစ်များအစပိုင်းနဲ့စစ်ဘောင်းဆောင်တွေကတောင်းဆိုခဲ့ပြီးတော့စစ်စက်ညှိနှိုင်းမှုတွေလုပ်ခဲ့ပေမဲ့1948ခုနှစ်အိန္ဒိယနဲ့ပါကစ္စတန်လွတ်လပ်ရေးရချိန်ထိစစ်အမျိုးသားနိုင်ငံဟာဖြစ်မလာခဲ့ရပါဘူး။စစ်ဘာသာကို15ရာစုနှောင်းပိုင်းမှာပန်ဂျပ်မှာတည်ထောင်ခဲ့ပြီးတော့လက်ရှိမှာကမ္ဘာတဝန်းမှာစစ်ဘာသာဝင်25%လောက်ရှိပါတယ်။စစ်လူမျိုးများကလည်းပန်ဂျပ်ပြည်နယ်မှာနေထိုင်တာလူကြီးအများစုဖြစ်ပေမဲ့လူနည်းစုဖြစ်နေတာကတော့အိန္ဒိယတိုင်းပြည်လုံးရဲ့လူကြီးနှစ်ရာခိုင်နှုန်းသာရှိပါတယ်။အိန္ဒိယနိုင်ငံလွတ်လပ်ရပြီးတဲ့နောက်မှာပန်ဂျပ်ပြည်စကားပြောရဲစစ်ပြည်နယ်တောင်းဆိုမှုကြောင့်မလို့ပန်ဂျပ်ပြည်နယ်ပေါ်ပေါက်လာခဲ့ပေမဲ့လေစစ်ခွဲထွက်ရေးသမားများကအိန္ဒိယရဲ့ပန်ဂျပ်ပြည်နယ်ကနေခါလီစတန်လို့ခေါ်တဲ့စစ်နိုင်ငံကိုတည်ထောင်ဖို့ကြိုးစားလာခဲ့ကြပါတယ်။ခါလီစတန်လှုပ်ရှားမှုကိုအိန္ဒိယအစိုးရကလုံခြုံရေးဆိုင်ရာချိန်ချောင်မှုတစ်ခုလို့ယူဆခဲ့ပါတယ်။အိန္ဒိယမှာရှိတဲ့စစ်ခွဲထွက်ရေးသမားများရဲ့ခါလီစတန် movement ဟာ1980နဲ့1980ခုနှစ်များမှာအတော်လေးအားကောင်းလာခဲ့ပါဒီလိုနဲ့စစ်ခွဲထွက်ရေးသမားတဦးဖြစ်တဲ့ဂျာနီစင်ရှင်ဒရဝလေးကဥဆောင်ပြီးတော့စစ်နိုင်ငံထူထောင်ရေးအတွက်လက်နက်ကိုင်လမ်းစဉ်ကိုစခဲ့ပါတယ်အစိုးရနဲ့စစ်ခွဲထွက်ရေးသမားများကြားကအဆိုးဝါးဆုံးတွတ်ထွက်တန်ရုံပဋိပက္ခ1984ခုနှစ်မှာဖြစ်ပွားခဲ့ပါဒီကလက်နက်ကိုင်ခွဲထွက်ရေးခေါင်းဆောင်ဖြစ်တဲ့ဂျာနီစင်ဘင်ဒရဝလီနဲ့ခွဲထွက်ရေးသမားတွေခိုးအောင်နေတဲ့စစ်တွေအတွက်အမြင့်မြတ်ဆုံးဘာသာရေးကျောင်းတစ်ခုဖြစ်တဲ့အမ်ရဆာမြို့ကရွှေကျောင်းတော်တွေကိုအဲ့ဒီချိန်ကာလကဝင်ကြီးဖြစ်တဲ့အိန္ဒိယဂန္ဒီကစစ်တပ်ဆေလွတ်ပြီးတော့မှဖြုတ်ခွဲခဲ့ပါတယ်ဒီကျောင်းတော်ကိုဝယ်စည်းဖို့သူ့အမိန့်ပေးပြီးလာအနေငယ်ကြာမှာပဲနယူးဒီလီမှာရှိတဲ့သူ့အိမ်မှာသူ့ရဲ့စစ်ကိုရန်တော်နှစ်ယောက်ရဲ့လုံခြုံရေးတပ်ဖြတ်ခြင်းကိုသူခံခဲ့ရပါတယ်
तू मां लौजान खान गए रे तदिन जाओ हेनी को सो याओ लोजी आ न्यू डेली आ सिद ये एनी को मी रे शो लू ओ शेन ल ल मी शो तप फेट दे फिसिन म्या फिट खे बा दा ओ लसा छे ये नी ने कनाडा अछे साइड दे सिट ख्वे टोरी ये सो याओ तशो गा 1985 कु ने मा कनाडा गा ने इंडिया ओ ब्यान तान ने एड इंडिया बोइंग 747 लेयिन को बोंग ग्वे टाइ खाई मु जाओ लू बा 329 लोंग ते सोंग गया बा इंडिया से तक गा ले पंजाब मा सिट ट्वे चुआ रे को नै ने बो 1986 ने 1988 कु ने दे मा सिट से ई रे पि लुक खे बा दिलो ने एई नाउ बाय खालिस्तान लौ शा मु आ इंडिया पि रे मा ठौक खान मु अने ने बे चान शी खे बा दा बे मे ले बे इंडिया ये अपिन बत मा सिट लु ये अम्या लोंग शी ये ऑस्ट्रेलिया ब्रिटेन कनाडा ने अमेरिकन नो मा आ काउ नी बा एई रे गा मा कनाडा နိုင်ငံမှာစစ်လူမျိုးအတော်များလာကြောင်းပို့ထောက်ခံမှုတွေရှိနေပါတယ်ကနေဒါမှာအိန္ဒိယကန်ဒီလုံခြံတပ်ဖြတ်ခံရတာကိုသတိပေါ်တဲ့ခြေတပ်ပွဲတစ်ခုကိုအစိုးရကခွင့်ပြုပေးခဲ့လို့အိန္ဒိယကကနေဒါဟာစစ်ခွဲထွက်ပြီးအကြမ်းဖက်မှုအားပြီးတယ်လို့ဝေဖန်ခဲ့ပါသေးတယ်ဒီနိုင်ငံတွေမှာစစ်ခွဲထွက်ရေးသမားတွေနဲ့သူတို့ကိုထောက်ခံအားပေးတဲ့သူတွေဟာအိန္ဒိယအစိုးရကိုမကြာခဏဆန္ဒပြမှုတွေရှိနေသေးပါကမ္ဘာတဝန်းလုံးကခါလီစတန်မူမန့်ကိုလူလာရတဲ့စစ်ကောင်းဆောင်တွေရဲ့ခါလီစတန်အိမ်မက်ကတကယ်ပဲဖြစ်နိုင်မှာမလားအစ္စရေးနိုင်ငံထူထောင်ဖြစ်ခဲ့တဲ့ဇိုင်ယွန်မူမန့်လို့ဒီခါလီစတန်မူမန့်ကဖြစ်လာနိုင်မှာမလားကနေဒါနိုင်ငံနဲ့အိန္ဒိယကြားမှာနှစ်နိုင်ငံဆက်ဆံရေးရောဒီခါလီစတန်မူမန့်ကြောင့်ဘာတွေဆက်ဖြစ်လာနိုင်အောင်မလဲဆိုတာကတော့ဆက်လက်ဆောင်ကြည့်ရမှာပဲဖြစ်ပါတယ်အဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်